xin lê san ni an la thang bua ko zana kun de bona prama au zung lo so tu mya lo la ko lo la ko lo so yin no ai chan ne ma a pin sai da bae bo pan wi nen di ni nyana ban kha tit la le di ni ni nyana le ya yan ji bi la ni lo ha di xin lê ya မိဘမယ်လေးပေါ့နော်မိဘမယ်တစ်ခေါင်ကြွက်သူတာကျော်ရဲ့အိမ်မှာကပ်ပြီးနေရတယ်သူမှာမိဘမရှိတဲ့အတွက်ဒေါ်လေးရဲ့သူ့ရဲ့မိဘလိုဖြစ်နေတယ်အဲပြီးတော့သူ့ရဲ့အာကိုရာဆိုလို့ရှိရင်လည်းဒီဟိုကကိုတာကျော်နဲ့အဲတော်ချောမီပဲရှိတာဆိုတော့သူတို့နှစ်ယောက်ကသူ့ရဲ့အဲမိသားစုပေါ့နော်အဲမိသားစုလိုမျိုးဖြစ်နေတယ်ပေါ့ဟုတ်ဆံပြားနုပညာရှင်ကိုကျွန်တော်ကအမှန်တမ်းပြောရင်တော့အမေရိကန်ကြိုက်တယ်အမေရိကန်ကြိုက်တယ်ပေါ့နော်ဆံပြားပုံစံဆိုဆံပြားပုံစံဆိုရင်တော့အဲသူတို့နေတဲ့ပုံစံကြီးကြိုက်တယ်ပေါ့ဟုတ်တစ်ချင်ဆုံးစံသားဆိုလို့ရှိရင်အဲကျွန်တော်ဒီတိုးဆောင်ဘွားနေပေါ့အဲကျွန်တော်မိဘကိုကျွန်တော်တင်းတောင်းတင်းတယ်ထားနိုင်ချင်တာပေါ့ဒါမှမသိကြပါဘူးမော်လုံးကြီးအုံးလို့စမ်းဇာလန်နဲ့ဇက်ကောင်တိုင်းအားရတယ်ဒါပေမဲ့ကျွန်တော်ရှင်ကလေးကိုတော့အကြိုက်ဆုံးပေါ့အားရလည်းမပါပဲခန်းနံပါတ်ရိုက်တော့ပေါ့အဲဒီကားမောင်းတာပေါ့ကားမောင်းတိတ်မကျွမ်းသေးတယ်ဟိုလေးမတိတ်မကျင့်ရသေးပဲနဲ့မောင်းလိုက်တာနောက်ဆုတ်လိုက်တော့နောက်ကကားနဲ့ဝင်ကျုံသွားပြီးမိကွက်ကျူသွားတာပေါ့ကိုကျော်စုနဲ့အမှန်တမ်းပြောကျွန်တော် MRTV 4မှာပထမဆုံးပေါ့နော်ကိုင်တာကောင်းကောင်းလေးစရိုက်ခွင့်ရတယ်ကိုကျော်စုနဲ့ပထမဆုံးရိုက်ခွင့်ရတယ်ပေါ့နော်သူ့ရဲ့ဟိုပါပေါ့ဖြစ်သူထင်းတဲ့အခရာထဲမှာပေါ့အဲ့ဒါနေစပြီးရိုက်ခွင့်ရတယ်ပြီးတော့အခန်းနံပါတ်ခန်းနံပါတ်မှာလည်းကျွန်တော်တို့送တယ်ပြီးတော့တော့စင်မှာလည်း送တယ်အခုပြီးတော့ဒီရှင်ကလေးပေါ့နော်ဒီတစ္ဆာမှာလည်းကျွန်တော်တို့送တယ်ပေါ့ကျွန်တော်တော်များများ送ပြပါတယ်ပြန်ပါလဲညီကိုလေးလိုပဲချစ်ချစ်ခင်ခင်ပါပဲအမေအမေမလို့ချစ်တာအဲ့ထဲမှာအမြဲတမ်းပါနေကြပြည်စီခုဆိုလို့ရှိရင်အဲကျွန်တော်ဆက်လိုက်နည်းနည်းတောက်တတ်တော့အဲမိချစ်တော့ဖြစ်နေတယ်ရှိမဖြစ်အရာတခုဆိုရင်တော့အုတ်ထုတ်ပြမယ်တယ်ကျွန်တော်အုတ်ထုတ်ကြိုက်တယ်အဲတစ္ဆာဆိုတော့ကျွန်တော်အများကြီးတော့မသိဘူးကျွန်တော်ဖုံးဖုံးတစ်ပါးစီကမေးဘူးလားဒါတစ္ဆာဆိုတာတဲ့သူတော်ကောင်းတွေရဲ့စိတ်တန်တန်မှာပဲဖြစ်လေဖြစ်တာရှိတယ်အချင်းစရိုက်လေးတခုပေါ့နော်အဲအဲ့လိုလေးတော့ကျွန်တော်အကြံပေးလေးပြီးခွင့်ရတယ်ဘယ်ဘဝရဲ့ရေစရာအကောင်းဆုံးဖြစ်ပြတခုဆိုလို့ရှိရင်တော့အဖေတို့အမေတို့မသိအောင်ဆိုအမှန်အဖေကအိမ်လေတာမကြိုက်ဘူးအိမ်လေတာမကြိုက်တော့ကျွန်တော်ကအဲကျွန်တော်အိမ်ပေါ်ကနေခိုးဆင်းတာပေါ့နော်ခိုးပြီးတော့ဆင်းပြီးတော့သွားဆော့မယ်ဆိုပြီးခိုးဆင်းတဲ့အချိန်မှာအဲ့မှာမထင်မဲ့ပဲနဲ့အဲ့တင်းစင်ကနေပြီးတော့ဝချုံကြီးနဲ့ထုံးမိတာပေါ့အဲ့တော့ရည်ဖို့ကောင်းပါတကယ်ကြီးစရာကောင်းတဲ့နေအောင်ထုံးမိတာပေါ့အကြိုက်ဆုံးရုပ်ရှင်ဇာတ်ကောင်ဆိုလို့ရှင်နာမည်မင်းနေလို့ဟိုဟာအမေခန်ရဲ့ဟိုဟာလေးရန်ချိုပြည်သက်ကြီးအားလုံးကလည်းပြုံးပလေး YouTube Channel ကို Subscribe လုပ်ဖို့မမေ့နဲ့နော်